ညီမတို့ fan ကို2023 September မှာစပြီးတော့ဖွဲ့ပြပါတယ်အဖွဲ့ဝင်ကတော့ဒီလို6ယောက်တော့မဟုတ်ဘူးပေါ့เนาะ4ယောက်နဲ့စပြီးတော့ညီမတို့ဖွဲ့ပြပါတယ်ဟုတ်ကဲ့ကျင်းကတော့သူတို့တွေအဲ့လိုမတီးနိုင်ဘူးလို့လက်မခံဘူးမတီးနိုင်ဘူးပေါ့နော်အဲ့လိုပဲထင်ကြတာမတီးနိုင်တော့ဘူးအဲ့လိုအထင်သေးတယ်မတီးနိုင်တော့ဘူး main ကလေးတွေကြီးရဲဆိုတော့လေ unblock ထဲမှာဒီကလေးတွေအကျွမ်းတဝင်ဟိုရှိမနေတဲ့ကလေးတွေဆိုတော့တခြားနယ်ပယ်ကကလေးတွေဆိုတော့ဟိုအဲ့လိုမတီးနိုင်တော့ဘူး main ကလေးတွေကြီးပဲဆိုတော့မတီးနိုင်တော့ဘူးအဲ့လိုပဲထင်ကြတာများတယ်ပေါ့နော်ဒါပေမဲ့ညီမတို့ဘက်ကတော့အတက်နိုင်ဆုံးစူးစမ်းပြီးတော့ဒီပေးပါတယ် feedback တွေလည်းတော်တော်များများကြိုက်ကြတယ်အဓိကညီမတို့ကဟိုဘယ်လိုပြောရမလဲတချင်းဆိုတာတီးတန့်တယ်မဟုတ်ဘူးပေါ့နော်ဒီအောက်ကပရိသတ်ရဲ့အားပေးမှုပေါ်မှာမူတည်ပြီးတော့ညီမတို့ performance လေးတွေလည်းလုပ်ဖြစ်တယ်ပေါ့နော်နောက် sweetie ဆိုရင် performance အရန်ကောင်းတယ်သူ lead တီးရင်းနဲ့လမ်းလျှောက်ပြီးတော့တီးတယ်အဲဟိုပေါ့စင်ပေါ်မှာငိမ့်လေးမနေနေဘူးပေါ့နော်ငိမ့်နေဘူးဟိုဘယ်လိုပြောမလဲတက်ကြွကြွလေးနဲ့တီးရဒါလည်းအောက်ကပရိသတ်ကိုဆွဲဆောင်တဲ့နီလန်းတစ်ခုပဲပေါ့နော်ညီမတို့ကအဲ့လိုမျိုး performance လေးတွေလုပ်ဖြစ်ပါတယ်ဟုတ်အရင်တုန်းကအားဆိုင်တာကြတော့လေညီမတို့ကတချင်းမမားအောင်လို့အားဆိုင်ကြဘာလို့လဲဆိုတော့ညီမတို့ကဆက်ဆက်ဖွဲ့ဖွဲ့ချင်းမှာ teamwork ဆိုတာစူးစမ်းอยู่อ่ะတိဆောက်ရတယ်လေအဲ့တော့ညီမတို့မှာတချင်းမမားအောင်နှုတ်မမားအောင်နောက်ပြီးတချင်းမပြက်စီးသွားအောင်ပေါ့နော်ကိုရီးယားဟိုအတက်နိုင်ဆုံးစူးစမ်းပြီးတီးပြင်မယ်တခါမင်းမှာတချင်းကိုသူ original မဟုတ်ရင်တော့ကိုမမိတာမျိုးလေးတွေဖြစ်သွားတာမျိုးလေးရှိရယ်ပေါ့နော်အဲ့အတွက်အဲ့လိုမျိုးလေးအားဆိုင်တယ်ပေါ့ဒါမဲ့အခုနောက်ပိုင်းကျတော့ညီမတို့ကတယောက်နဲ့တယောက်ကအချိန်ဆက်က connection ကအရင်မိသွားတယ်တယောက်ကဖြစ်ချင်လဲဆိုတော့တယောက်ကတီးတယ်ဥပမာညီမဆိုရင်တချင်းလေးတစ်လုံးနှလုံးလောက်စဆူလိုက်တာနဲ့သူတို့နောက်ကနေဘယ်လိုလိုက်တီးမလဲဆိုတော့သူတို့တီးတယ်ညီမ vocal ကဥဆောင်သွားတာလေးလည်းရှိရယ်တခါလေးလည်း lead ကတခါလေးထွက်သွားတယ် bass ကအရင်ဝင်တီးလိုက်မယ်အဲ့ဆိုရင်ညီမတို့ကဘယ်လိုလိုက်တီးမလဲအဲ့အဲ့မျိုးလေးအချိန်ဆက်မိသွားတယ်နောက်ပိုင်းမှာညီမတို့က performance လေးကိုပို့ပြီးတော့ဦးစားပေးတယ်ပေါ့နော်အဓိက performance ကလည်းဒီပရိသတ်ကိုဆွဲဆောင်နိုင်တဲ့အရာတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ညီမတို့ကတချင်းကညှိစရာမလိုတော့ဒါတချင်းကမှားစရာလည်းမရှိတော့ဘူးဆိုရင်ညီမတို့ကဒီ performance လေးလည်းလှုပ်လိုက်တဲ့ခါကျတော့ဒီတချင်းကလည်းမှန်နေမယ် performance လေးအလုံးပေါင်းလိုက်တဲ့ခါကျတော့ပို့ပြီးတော့ perfect လေးဖြစ်သွားတာပေါ့နော်ဟုတ်အဆင်မပြေရတယ်ရောရှိရတယ်အဆင်မပြေဘူးဆိုတာတခြားကိစ္စတော့မဟုတ်ဘောနော် main key ဖြစ်တဲ့အတွက်နည်းနည်းတော့ဟိုပစည်းပစတ်တော့များတော့ပေါ့ကိုကဒါဆိုရင် तू ကဟိုကအဲ့လိုမျိုးလေးတော့ရှိရဒါပေမဲ့အခုနောက်ပိုင်းကြာလာတော့ညီမတွေလိုပဲအကုန်လုံးကဖြစ်လာတယောက်အကြောင်းနဲ့တယောက်ပိုတိလာပေါ့နော်အဲ့လိုဆိုတော့အဲ तू ဒီလိုမျိုးပြောလဲကိုကအော်ကိုစိတ်ထဲမှာ तू ဘာမှမဟုတ်ပါဘူးလေဆိုပြီးတော့အဲ့လိုမျိုးဖြစ်ပြီးတော့တွင်းနဲ့ပြီးတော့တယောက်နှစ်ယောက်အဆင်မပြေဘူးဆိုရင်တခြားလူကဝင်ညှိနောက်နှစ်ယောက်အဆင်မပြေဘူးဆိုလည်းတခြားလူကဝင်ညှိအဲ့လိုမျိုးလေးညှိပြီးတော့သွားပြစ်တာများတယ်ရှင်ဟုတ်ပြီးတော့ဟိုတချင်းတည်းရဲ့အပိုင်းနေမှာလဲပေါ့နော်အကုန်လုံးတိုင်တိုင်မင်မင်နဲ့ဆိုတော့လည်းအကုန်လုံးအဆင်ပြေရဲ့ဟုတ်အဲ့လိုမျိုးလေးညှိပြီးတော့သွားပြစ်တာများပါတယ်အဲ့လိုအလုပ်ပင်မန်းတဲ့အခါတွေဥမာဟိုတိတ်စိတ်အဆင်မပြေတဲ့အခါတွေကြာရင်အဲ့လိုမျိုးဆွတ်လိုက်မယ်ဆိုပြီးတော့လက်လျှော့လိုက်တော့မယ်ဆိုပြီးတော့တွေးဘူးတယ်အချိန်ချင်းပေါ့နော်တကယ်တွေးဘူးတယ်ဒါပေမဲ့အဲ့လိုမျိုးပေါ့တယောက်နဲ့တယောက်ကအဲ့လိုမျိုးအဓိကကတော့ဟိုဂီတကိုချစ်တဲ့ဟာကတူနေသွားတူနေတဲ့အခါကျတော့သူအဆင်မပြေဘူးဆိုလဲဩမဟုတ်ဘူးတကယ်ချင်းဒါကတော့ဒီလိုရှိရဲဆိုပြီးတော့အဲ့လိုမျိုးရှင်းပြတာပေါ့နော်အကုန်လုံးပြောပြပြီးတော့ငါတို့အဆင်ပြေသွားမှာအဆင်ပြေသွားလိမ့်မယ်အဲ့လိုမျိုးအဲဘာမှမဖြစ်ဘူးဆိုပြီးတော့အဲ့လိုမျိုးပြောရင်းနဲ့ပဲအကုန်လုံးဝိုင်းဝန်းပြီးတော့ထိန်းလာတာပေါ့နော်ဒါမဲ့လဲဟိုတိတ်တော့အများကြီးတော့ပြောကြမလို့ပါဘူးအဲ့လိုမျိုးတီးလိုက်ခတ်လိုက်ပြီးဆိုရင်အကုန်လုံးကအဆင်ပြေသွားတာအဲ့လိုမျိုးဟိုပင်မန်းလာတယ်ဆိုရင်တော့မှတချင်းအဲ့လိုမျိုးတီးလိုက်ပြီးအဲ့လိုမျိုးဆိုလိုက်ပြီးအဲ့လိုမျိုးဟိုအကုန်လုံးတူတူတွဲပြီးတော့မြင်လိုက်ပြီးဆိုတာနဲ့အကုန်လုံးကဟို
ုချစ်တဲ့တခြင်းကိုပဲလောက်ရတာဖြစ်တဲ့အတွက်ကြောင့်မလို့ညီမတို့ရဲ့စီလုံးမှုကတော့ music ပါပဲလူတိုင်းကတော့စိတ်နဲ့စိတ်တက်ကြရဲ့ချိန်ကြရဲ့ရှိရမှာပဲအဲ့တော့လုံးဝကြီးကျယ်တဲ့ချိန်မှာတော့ music ကပြီးမှရှိနေပြီလို့ခံစားရတယ်ဘာလို့လဲဆိုတော့ music ရှိနေအဆင်ပြေတယ်အရာရာအဆင်ပြေဆက်ပြီးတော့တီးခံပြီးတော့ဆက်လျှောက်လို့ရတယ်ဆိုတဲ့ position မျိုးဆိုတော့ music ကိုအရင်ဖြစ်တယ်ပြီးတော့နားထောင်နဲ့ယုံတာမကဘူးเนาะဆိုတော့တီးရလဲတဘောကြတဲ့ခါကျတော့အဲ practice လုပ်နေရင်လည်းဥမာ instrument တစ်ခုခုပေါ့เนาะ practice လုပ်နေရင်လည်းအာရုံလဲထားလို့ရရဲ့ဆိုတော့ music ပါပဲဆိုတော့ music ပါပဲအမှားလို့ပါပဲသူရှိရင်မနေပါဘူးကြည့်မရှိရွားတော့အော်ကြီးရဲ့ချစ်ပါရဲ့အာညီမကတော့ဟိုဘယ်လိုပြောရမလဲဆိုတော့ငငယ်လေးတွေကပေါ့နော်ညီမကလေးဘွားတွေကဒီဂီတကိုအများတန်းဟိုကိုယ့်ရဲ့စိတ်ထဲရပါတော့စိတ်ထဲရကိုကဝါသနာပါခဲ့ရပါတော့ဂီတကိုဘယ်အမျိုးအစားမဆိုဘယ်အရာမဆိုဘယ် instrument မဆိုဘယ် line မဆိုအကုန်လုံးကိုညီမဟိုခံစားနိုင်တယ်အဲအဲ့လိုလူမျိုးဖြစ်တဲ့အတွက်ညီမကအခုအဲ keyboard လည်းတီးနေရပါတော့တီးနေရဖြစ်တဲ့အတွက်အဲ့လိုမျိုးဒီဟိုဂီတနဲ့ပတ်သက်ပြီးတော့ညီမရဲ့စိတ်ထဲမှာအများအားကိုအတွက်ဟိုပျော်ရွှင်မှုတစ်ခုလို့ကိုခံစားရတယ်အဲ music နဲ့ပတ်သက်လာရင်ပျော်ရွှင်မှုတစ်ခုညီမလုံနေရတဲ့အတွက်ပျော်ရွှင်မှုတစ်ခုခံစားရတယ်ပေါ့နော်အဲ့တော့အဲညီမလည်းအဲ့တော့အခုလည်းဆက်ပြီးတော့ဒီမှာ music ကိုဆက်ပြီးတော့ဗောနော်လှုပ်ဖြစ်နေတာဆိုတော့အဲအချိန်တိုင်းကတော့ညီမတို့ကဒီဂီတနဲ့ပတ်သက်ရင်တော့အများအားပျော်ရွှင်ကြရတယ်ပဲဖြစ်နေရဗောနော်အရင်ကတော့ဥပမာတစ်ချိန်လုံးနေကြောင်းတယ်နားထောင်ရတယ်ကြိုက်တယ်တစ်ချိန်လုံးဆောင်တဲ့အချိန်မှာစိတ်ထဲမှာအဲ့လိုဗောအဲ့လိုဗောတီးနေတာဗောစိတ်ထဲမှာဆွေးနားလေးမလို့ဘူးဘယ်လိုဖြစ်သွားလဲဗောနော်အဲ့လိုမျိုးလေးအဲ့လိုမျိုးလေးစူးစမ်းနေရမျိုးလေးစိတ်ထဲမှာအရှိတယ်အဲ့လိုနားထောင်နေရရင်လည်းပျော်နေတယ်ပြောမစွာလို့ဘယ်လိုပြောရမလဲငကိုတွေကဒီ music connects people ပေါ့နော် music ကလူတွေကို connect လုပ်ပေးတယ်စုစည်းပေးတယ်စီလုံးပေးတယ်ဆိုတော့ဒီ music ကဒီ music တို့ဟာဒီနာမ်တစ်ခုအနေနဲ့ဟိုကအရင် strong နဲ့အရာဖြစ်တယ်ပေါ့နော်ကျွန်တော်တို့အားလုံးကဒီပုံမှာဒါလိုက်ပြီးတော့လိုက်စားနေကြလိုက်ရှောင်နေကြတာဖြစ်တယ်ဆိုတော့ဒီလိုမျိုးအရင် strong နဲ့ဒီလိုမျိုးအရာတစ်ခုအနောက်ကိုလိုက်ရတာပေါ့နော်ဒီတစ်ခုအောက်မှာလုံဝင်းရမြင်ရတာနဲ့ပတ်သက်ပြီးတော့လည်းအများအားကုန်ပြီးပါတယ်လို့ခါရီကြောင့်လို့ရှိရင်ညီမသခင်နားထောင်လိုက်အရင်စိတ်ကကြတယ်အချင်းသခင်နားထောင်လိုက်တဲ့ခါကြောင့်လို့ရှိရင်အလိုလိုစိတ်ပါပျော်သွားတာကွာညီမဟိုဝေးကလေးရပေါ့နော် music နဲ့ဝေးလာတဲ့ပုံစံမျိုးပဲအဲ music ကိုချစ်တယ်ပေါ့နော်အဲ့တော့ဒီဟာအချိန်ကြီးတိုင်းညီမအသက်ကြီးရဲ့ခီလဲလုတ်သွားမယ်လို့စိတ်ယူထားတယ်အဲ့တော့ music နဲ့ပတ်သက်စိတ်ထဲမှာအများကြီးပျော်ရှင်ရတယ်ကွာအဲ့တော့ music ကိုဆက်လုပ်တော့ဖြစ်ပါတယ်ပြည်ရင်းမှာလည်းရှိခဲ့ပါတယ်အရင်တော့ကဟို Venus to Acre တို့အများကြီးပဲပေါ့နော်နောက် Metal ဘက်မှာဆိုရင်လည်း Maze of Mara ဆိုလည်းဒါ Gelban ပဲပေါ့နော်အများကြီးအားကျခဲ့ပါတယ်ညီမတို့ကတော့ဟိုပို့ပြီးအားကျလာတော့ International ကပေါ့နော် Beyond Say ရဲ့ Sugar Mama ဆိုတဲ့ဒီအမျိုးသမီးဘန်ပေါ့နော် All Female Band လေးကိုပို့ပြီးတော့အားကျတာပေါ့နော်သူကတော့ပို့ပြီး Player ပို့စုံတာပေါ့နော်သူက Harmony Group လည်းပါတယ်အဲ့ပြီးတော့တခြား instrument ဆိုလဲသူကဒီ KB keyboard ဆိုလဲ2ယောက်အဲအဲ့လိုမျိုးပေါ့နော်အဲဟို drum ဆိုလဲ2ယောက်အဲအဲ့လိုမျိုးပေါ့သူပို့ပြီးညံ့ဆိုင်လေးလောက်ထားညီမအဲ့ဒါလေးကိုပို့ပြီးတော့အားကျတယ်ပေါ့ဒါကြောင့်ညီမကလည်းဒီအလုံးအပြစ်ဒီ band အပြစ် full band ဖြစ်အောင်ညီမအဖန်တီးထားတာပေါ့နော်ဟုတ်ကဲ့အဓိကတော့ဒီ music နဲ့ပတ်သက်ပြီးတော့ပဲတယောက်ချင်းစီပေါ့နော် individually ကအရင် strong ကြတယ်ဘယ်လိုပြောမလဲတယောက်ချင်းစီမှာအဲ့လို power အရင် strong ကြတဲ့အတွက်ကြောင့်မလို့ဒီဟာတော့ဆက်လို့ဖြစ်နေမှာပဲအဲ့လိုမျိုးကျွန်တော်တို့တယောက်ချင်းစီဘုရားမှာဒီ music နဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ပဲလုပ်ဖြစ်နေကြအောင်ပါပဲဆ
ုတော့ဒါခုနဘယ်လိုပြောရမလဲလို strong နဲ့သူတွေလာပြီးစုမိဘယ်လိုမျိုးဖြစ်သွားတာပေါ့ဆိုတော့ဟုတ်ချင်းကြကြတော့ချင်းကြကြတော့ရှိကြတော့တော့ပေါ့ညီမတို့အကောင်းဆုံးစူးစမ်းနေပါတယ်အဲတယောက်ချင်းစီကိုလည်းအားပေးသလိုအဖွဲလိုက်ကိုလည်းအားပေးဖို့အတွက်ညီမဖိတ်ခေါ်ကြပါတယ်ညီမတို့နောက်ပိုင်းဒီ YouTube channel လေးတွေရောနောက်ပြီး activities လေးတွေရောနောက်ပြီးအုံကျူးနေပါညီမတို့စူးစမ်းနေပါတယ်အဲ့တကြောင့်မို့လို့အားပေးကြပါအောင်လို့ချစ်တဲ့စိတ်လေးနဲ့အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ညီမတို့ကိုပေါ့နော်အခုဟိုအားပေးနေတဲ့ပရိသတ်တွေလည်းရှိတယ်လို့ညီမတို့မသိသေးတဲ့လူတွေလည်းရှိရပါတော့အဲ့တော့ပြောချင်တာညီမတို့ Girl Band ကအချိန်တိုင်းတာပေါ့နော်ဒီတစ်ခုမှပြတ်သုံးသွားမှာမဟုတ်ဘဲနဲ့ညီမတို့အဲတက်နိုင်သလောက်အမြဲတမ်းစူးစမ်းပြီးတော့ညီမတို့တရှိနေမှာဖြစ်တဲ့အတွက်ညီမတို့ကိုအားပေးကြပါအောင်လို့ညီမပြောချင်ပါတယ်ပြီးတော့အဲတိတဲ့လူတွေရောမတိတဲ့လူတွေရောညီမတို့ band လေးကိုအဲအားပေးကြပါအောင်လို့ပြောချင်ပါတယ်ပြီးတော့နောက်ထပ်ပြီးတော့ပေါ့နော်အုံကျူသချင်းတွေကောညီမတို့ cover sound လေးတွေကော YouTube channel လေးတွေလည်းလုပ်ရင်လည်းအားပေးပြပါအောင်လို့ညီမတို့ဖိတ်ခေါ်ချင်ပါတယ်ရှင်ဟုတ်Do you know what I mean?